Siya Umendu, Grade 8 English, Mahodara Tukame, Listening and Speaking, Ajaswanyine, Apioswanye. 4. In pairs, ask and answer the following questions. 1. When was the last time you made a phone call? 2. Who did you call? Why? 4. In pairs, ask and answer, maybe, piba, the following questions. Alpa Megomyago. Patama Megoliga, when was the last time you made a phone call? Me, now so a jing phone cora, berungale. Last times are now so a jing puraba. Phone calls raga, phone call sura. Phone call sura would cheruga made neto mare, made a phone call. Phone cora. Namana Megoliga, who did you call? Why? Badugo men call get le, pa jangle. Or Megona Kulon, Tarzamiro, Tendo the loop, Chiluyare. ကိုဖြည့်ခြင်းတလို့ဖြည့်လို့ရတယ်ကိုအတွက်မှန်ကန်တဲ့အဖြေကိုဖြည့်လို့ရတယ်အဲ့တော့ဖြည့်ကြည့်ပါဒီချက်ကတော့ဒီမှာ example အဖြေလေးနှစ်ခုပေးထားပါတယ် When was the last time you made a phone call မင်းနောက်ဆုံးအချိန်ဖုန်းခေါ်တာဘယ်တော့လဲဆိုတော့နောက်ဆုံးချိန်ဖုန်းခေါ်ခဲ့တာဒီမနက်ဖြစ်ပါတယ်ဒါကြောင့်မေးခွန်းကောက်ပြီးတော့ပြန်ဖြေမယ် WH တွေပါရင်ဖြုတ် When ကိုဖြုတ်ရင်ဒီချက်တော့အချိန်ကိုပြန်ဖြေရမယ်ဆိုတာသိရမယ်was က verb ဖြစ်ပါတယ်အဲ့သူနောက်က the last time you made a phone call ဆိုတာက subject ပြီးရင် verb လာမယ်ပြီးသွားရင်အဖြေထည့်မယ် the last time you made a phone call ကိုတချို့ဒီတိုင်းပြန်ကူးလို့မရဘူး you ကို I ပြောင်းရမယ် the last time you made a phone call မင်းနောက်ဆုံးအချိန်ဖုန်းခေါ်တာအဲ့တော့တချို့ပြန်ဖြေတဲ့အခါ the last time I made a phone call ငါနောက်ဆုံးအချိန်ဖုန်းခေါ်တာဆိုပြီးပြန်ဖြေရမယ် the last time I made a phone call ငါနောက်ဆုံးအချိန်ဖုန်းခေါ်တာဟာ was ဖြစ်ပါတယ် this morning ဒီမနက် the last time I made a phone call was this morning ငါနောက်ဆုံးအချိန်ဖုန်းခေါ်တာဟာဒီမနက်ကပါနောက်တစ်ခုဘသူကိုမင်းခေါ်ခဲ့တယ်လဲဘာကြောင့်လဲဆိုပြီးတော့မေးထားတယ်အဲ့တော့ဘသူကိုခေါ်တယ်ဆိုတာတချို့ပြန်ဖြေရမယ်ပြန်ဖြေတဲ့အခါ WH တွေပါရင်ဖြုတ် who ကိုဖြုတ်တဲ့အတွက်ဘသူဆိုတာပြန်ဖြေရမယ် did က helping verb do test တွေပါရင်ဖြုတ် did ကိုဖြုတ်ရင်နောက်က verb ကို verb 2အဖြစ်ပြောင်းရမယ်ဒါကြောင့် called ဖြစ်သွားမယ် you က I ပြန်ပြောင်းမယ် subject ပြီးရင် verb လာမယ် I called ဘသူကိုခေါ်ရဲဆိုတာထည့်ရမယ် my mother ဒီမှာလည်းမပြီးသွားဘူးနောက်မှာ why လို့ဆက်မေးထားတာဖြစ်တဲ့အတွက် because နဲ့ဖြည့်မယ် I called my mother because သူမငါ့ကိုကျောင်းမှာလာကြိုဖို့လိုအပ်လို့ဖြစ်ပါတယ်ဆိုတော့ I needed her to pick me up at school I called my mother because I needed her to pick me up at school ငါအမေကိုခေါ်ခဲ့တာဖြစ်ပြီးငါ့ကိုကျောင်းမှာသူလာကြိုဖို့လိုအပ်လို့ဖြစ်ပါတယ်လို့ဖြေလိုက်တယ်အဲဆိုနံပါတ်1နဲ့2နဲ့ဖြေတတ်သွားပါပြီเนาะဒါတို့သမီးတို့ကိုယ့်အတွက်မှန်ကန်တဲ့အဖြေကိုဖြေလို့ရပါတယ် grammar မှန်တယ်ဆိုရင်ဒါပြည့်စုံပါပြီနောက်ဗီဒီယိုမှာမှတချို့ပြန်ဆုံရမယ်เนาะဆရာဦးမင်းသူ Grade 8 English မဟောဒရတုခမေ